မင်္ဂလာပါရှင်။မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်။အေးစိန်အကျဉ်းထောင်မှနိုင်ငံရေးအကျဉ်းသူမတ်ချယ်ရီဝင်းနဲ့ပသိမ်အကျဉ်းထောင်မှနိုင်ငံရေးအကျဉ်းသားကိုစံလင်းစံတို့ကျန်းမာရေးချုပ်ရင်းစဉ်ဈေးကူတာခွင့်မပေးသဖြင့်ကွယ်လွန်ဆိုတဲ့သတင်းကိုပထမအဆုံးအနေနဲ့တင်ဆက်ပေးပါမယ်။2023ခုနှစ်မှာနိုင်ငံရေးအကျဉ်းသား18ဦးဈေးကူတာခွင့်မရရေးကွယ်လွန်ခဲ့ရပါတယ်။အကျဉ်းဖက်စစ်ကောင်စီက၎င်းတို့စန့်ကျင်သောပြည်သူများကိုထောင်သွင်းအကျဉ်းချထားရာအင်းစိန်အကျဉ်းထောင်မှနိုင်ငံရေးအကျဉ်းသူမတ်ချယ်ရီဝင်းနဲ့ပသိမ်အကျဉ်းထောင်မှနိုင်ငံရေးအကျဉ်းသားကိုစံလင်းစံတို့ကျန်းမာရေးချုပ်ရင်းစင်မှာဈေးကူတာခွင့်မပေးသဖြင့်ကွယ်လွန်ခဲ့ရကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကရဲမှတာဝန်ရှိသူတို့ကပြောကြားပါတယ်။ဒီဇင်ဘာလ21ရက်နေ့မှာအင်းစိန်အကျဉ်းထောင်မှပုံမှန်50ညဖြင့်အကျဉ်းချခံနေရတဲ့အသက်23နှစ်အရွယ်နိုင်ငံရေးအကျဉ်းသူမတ်ချယ်ရီဝင်းဟာအကျဉ်းထောင်မှဆေးဝါးစောင့်ရှောက်မှုလုံလောက်စွာမရရှိသည့်အပြင်ထောင်ပြင်ပဆေးရုံသို့အချိန်မီပို့ဆောင်ပေးခဲ့ခြင်းမရှိတဲ့အတွက်ကွယ်လွန်ခဲ့ရကြောင်းမတ်ချယ်ရီဝင်းဟာဒီဇင်ဘာလ18ရက်နေ့မှ19ရက်နေ့တို့မှာအဖျား106ဒီဂရီဖာရင်ဟိုက်အထိရှိနေ၍ဆေးကုသခွင့်တောင်းခံရမှာအကျဉ်းထောင်တွင်သို့လူကြီးလမ်းကြောင်းလာရန်ရှိသည်ဟုဆိုကဆေးဝါးကုသမှုကိုချက်ချင်းမပြုတ်လုပေးခဲ့သဖြင့်မတ်ချယ်ရီဝင်းသိမ်းဆုပ်ခဲ့ရကြောင်းသိရှိရပါသည်။အလားတူဒီဇင်ဘာ30ရက်နေ့ပသိမ်အကျဉ်းထောင်မှအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်များဖြင့်ထောင်ဒဏ်နှိရှေချမှတ်ခံထားရတဲ့နိုင်ငံရေးအကျဉ်းသားအသက်30အရွယ်ကိုစံလင်းစံဟာမူလရောဂါအခံကြောင့်ဦးခေါင်းခွဲစိတ်ခံထားရသူဖြစ်ကြောင်းစစ်ကောင်စီ၏ဖမ်းဆီးခြင်းခံရပြီးနောက်စစ်ကြောရေးမှနှင်းပတ်နှိပ်စက်မှုများကြောင့်ဦးခေါင်းဒဏ်ရာပို၍ဆိုးရွားလာသဖြင့်အောက်တိုဘာလမှစ၍ပသိမ်ထောင်တွင်မှဆေးဝါးကုသမှုခံနေရကြောင်းသို့သောအကျဉ်းထောင်တွင်မှဆေးဝါးဆောင်ရှောက်မှုလုံလောက်စွာမရရှိခြင်းတို့ကြောင့်ဥကောင်းဒဏ်ရာမှာတစ်နေ့ထက်တစ်နေ့ပို၍ဆိုးရွားလာကဒီဇင်ဘာ30ရက်နေ့မှာကွယ်လွန်သွားကြောင်းသိရှိရပါသည်။လက်ရှိတွင်စစ်ကောင်စီကအကျဉ်းထောင်သို့မိသားစုဝင်များပေးပို့သည့်ပါဆယ်ထဲမှအခြေခံလိုအပ်သောအင်္ဂလိပ်ဆေးဝါးများကိုပို့ဆောင်ခွင့်မပြုခြင်း၊အကျဉ်းထောင်တွင်ဆေးဝါးဆောင်ရှောက်မှုလုံလောက်စွာမရရှိခြင်း၊အရေးကြီးလူနာများကိုအချိန်နဲ့တပြေးညီပြင်ပဆေးရုံသို့ပို့ဆောင်ပေးခြင်းကိုအချိန်နဲ့တပြေးညီမခံခဲ့ကြရတဲ့အတွက်2023ခုနှစ်တွင်နိုင်ငံရေးအကျဉ်းသားအကျဉ်းသူ18ဦးထိအသက်သေဆုံးခဲ့ရကြောင်းသိရှိရပါသည်။ဒီဇင်ဘာလတလထဲမှာပဲဆေးဝါးဆောင်ရှောက်မှုလုံလောက်စွာမရရှိတဲ့အတွက်အင်းစိန်ထောင်မှနိုင်ငံရေးအကျဉ်းသားတဦး၊နိုင်ငံရေးအကျဉ်းသူတဦး၊တာယာဝတီထောင်မှနိုင်ငံရေးအကျဉ်းသားတဦး၊ပသိမ်ထောင်မှနိုင်ငံရေးအကျဉ်းသားတဦးစုစုပေါင်း4ဦးရှိနေပါပြီ။ကွယ်လွန်သွားတာဟုမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်မှတာဝန်ရှိသူကရှင်းပြပါသည်။လက်တလုံးအကျဉ်းထောင်များမှာနိုင်ငံရေးအကျဉ်းသားအကျဉ်းသူများကိုအခြားရာဇဝတ်အကျဉ်းသားများကအနိုင်ကျင့်ဖို့ကြောင့်ကိုထိလက်ရောက်စော်ကားခြင်းစစ်ကောင်စီတပ်ဖွဲ့ဝင်များကနိုင်ငံရေးအကျဉ်းသားအကျဉ်းသူများကိုဝင်ရောက်ရိုက်နှက်တပ်ဖြတ်ခြင်းအပါအဝင်စတဲ့နိုင်ငံရေးအကျဉ်းသားများအပေါ်လူအခွင့်အရေးချိုးဖောက်မှုများနဲ့ရာဇဝတ်မှုများဖြစ်ပွားလျက်ရှိကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မိုင်းငုံမြို့တွင်စစ်ကောင်စီတပ်နှင့် DNA တို့တိုက်ပွဲပြင်းထန်နေပြီးစစ်တပ်ပစ်ခတ်သည့်လက်နက်ကြီးကြောင့်ပြည်သူနေအိမ်များမိလောင်ပြကြDNA တပ်များကမြို့ထဲသို့ရောက်ရှိနေပြီးစစ်တပ်ဆုတ်ခွာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်မိုင်းငုံမြို့မှာဒီဇင်ဘာ30ရက်နေ့ညပိုင်းမှာစ၍အကြမ်းဖက်စစ်တပ်နဲ့ DNA တို့အကြားတိုက်ပွဲများဖြစ်ပွားနေပြီးအကြမ်းဖက်စစ်တပ်ကပစ်ခတ်သည့်လက်နက်ကြီးချီများကြားရောက်မှုကြောင့်မန်တုံရက်ကွက်နှင့်ဇင်းရက်ကွက်ရှိနေအိမ်များထိမှန်မိလောင်ပြကျသွားကြောင်းဒေသခံပြည်သူများထံကသိရှိရပါသည်။ယနေ့ဒီဇင်ဘာလ31ရက်နေ့မနက်ပိုင်းအထိတိုက်ပွဲများဆက်လက်ဖြစ်ပွားနေဆဲဖြစ်ပြီးလက်ရှိအချိန်မှာ DNA တပ်များမြို့ထဲဝင်ရောက်လာပြီးဖြစ်ကြောင်းဒေသခံပြည်သူများကပြောကြားပါတယ်။တိုက်ပွဲကပြင်းနေပြီးမိုင်းကော့မှာအခုမနက်လည်းတိုက်ပွဲပြင်းထန်နေတော့မယ် DNA တပ်တွေမြို့ထဲရောက်ရှိလာပြီးမြို့ထဲမှာလည်းထိတဲ့အိမ်တွေထိကုန်ပြီးဈေးရက်ွက်ထဲကအိမ်တချို့မန်းလုံးရက်ွက်ကအိမ်တချို့ရဲ့ထိတာဈေးရက်ွက်ထဲကမိလောင်ပြကြပြီးအဲ့ဒီနာဓာတ်ဆီဆိုင်ရှိတာဓာတ်ဆီဆိုင်မှာပြကြတာဟုဒေသခံပြည်သူတို့ကပြောပြပါတယ်။ပြည်သူများမှာထွက်ပြေးတိမ်းရှောင်နေကြရပြီးမြို့ပြင်ထွက်အိတ်ကြကပြည်သူတချို့သာအိမ်ဆောင်ရနေနေကြကြောင်းသိရှိရပါတယ်။လက်တလုံးမိုင်းငုံမြို့မှာ DNA တပ်များမြို့ထဲသို့ဝင်ရောက်နေရာယူလာချိန်မှာစစ်တပ်ကမြို့ထဲနေရာများစုခွာသွားကြောင်းဒေသခံပြည်သူများရဲ့အဆိုအရသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကော်ကရီမြို့နယ်တောင်ကြားအင်းရဲစခန်းနဲ့စာတင်ကျောင်းမှာတက်ဆွဲထားတဲ့စစ်ကြောင်းကိုတိုက်ခိုက်မှုစစ်သား28ဦးထပ်မံနေသေဆုံးဆိုတဲ့သတင်းဖြစ်ပါတယ်။ကရင်ပြည်နယ်ကော်ကရီမြို့နယ်တောင်ကြားအင်းရဲစခန်းနှင့်စာတင်ကျောင်းမှတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား28ဦးထပ်မံနေသေဆုံးခဲ့ကြောင်းကြားဖြူစစ်ကြောင်းထံမှသိရပါသည်။ဒီဇင်ဘာလ28ရက်နေ့မနက်အစောပိုင်းကကော်ကရီမြို့နယ်တောင်ကြားအင်းရဲစခန်းနှင့်စာတင်ကျောင်းမှတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံခမာရ208ခမာရ546တပ်ရင်းမှတပ်သားများကို KNN ဦးဆောင်တဲ့ပူးပေါင်းတပ်ဖွဲ့များကဝင်ရောက်ချေမှုန်းတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား28ဦးထပ်မံနေတေဆုံးပြီးရဲစဲဦးအရှင်ဖမ်းမိကလက်နက်25လက်နဲ့ခရမ်းများသိမ်းဆည်းရရှိခဲ့ကြောင်းသိရှိရပါသည်။
So va tai khai mu go KNNE KNDO pitu ka kwe tat maro cha phu sit chang tat khwe thone pu paw mahame tat khwe mya ma tai khai khe chin phit pi a chan phan sit kaun si tat da mya ma taung cha yin chin ya ma sok khwa da chang yin tai pwe twin twan lan yi pu paw tat khwe ma tat khwe win ta u tai bi ne federal democracy ti sao yi atwet a tat be lu ka ya chang ti ya ba de တဆိုင်နစ်ခွန်စစ်စင်ရေးနဲ့အတူရှင်တွဲ၍ကြားဖြူစစ်ကြောင်းအနေဖြင့်တပြိုင်တည်းပါဝင်တိုက်ပွဲဆင်နွှဲလျက်ရှိပြီးကြားဖြူစစ်ကြောင်းရဲ့လက်ရှိတာဝန်ကျရာနေရာဖြစ်သောကော့ကရိတ်ခရိုင်မှာနေ့စဉ်တိုက်ပွဲများပြင်းထန်လျက်ရှိကြောင်းမိဘပြည်သူများအနေဖြင့်စစ်ရေးသတင်းများကိုနားဆွင့်၍ဘေးကင်းလုံခြုံသောနေရာများမှာနေထိုင်ပေးကြပါရန်ကြားဖြူစစ်ကြောင်းကအသိပေးထုတ်ပြန်ထားကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လေရင်စီများခိုးယူရောင်းချခဲ့တဲ့နေပြည်တော် SU 30တိုက်လေရင်အုံမှုဘုံမူကြီးခန့်နေသွေးစစ်ကောင်စီလေတက်မှထိတ်တန့်ချမ်းသာသူဖြစ်လာဆိုတဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်။နေပြည်တော် SU 30တိုက်လေရင်အုံမှုဖြစ်သူဘုံမူကြီးခန့်နေသွေးမှလေရင်စီများခိုးယူရောက်ချရန်အမိန်ပေးညွှန်ကြားပေးနေပြီးလေရင်စီရောင်းရငွေများနဲ့စစ်ကောင်စီလေတက်မှထိတ်တန့်ချမ်းသာကျွေးဝသူတို့အုပ်ဖြစ်လာကြောင်းတက်တွင်သတင်းရင်းမြစ်ထံကသိရပါဗျ။ SU 30တိုက်လေရင်အုံမှုဖြစ်သူဘုံမူကြီးခန့်နေသွေးဟာစစ်တပ်ကအာဏာသိမ်းပြီးနောက်2022ခုနှစ်နှစ်ကုန်ပိုင်းကစတင်ပြီးလက်ရှိ2023ခုနှစ်အထိလေရင်စီများရောင်းစားနေပြီးတလလေရင်လေရင်စီကလည်း13,000ကိုရောင်းချနေပြီးလေရင်စီရောင်းရငွေတလ3,000ဝန်းကျင်အထိဝင်ငွေရရှိနေကြောင်းသိရပါဗျ။ SU 30လေရင်တစ်စီးတစ်ခါပြန်တက်လေရင်လေရင်စီကလည်း2,900ထက်ရပြီးတိုက်လေရင်အုံမှုဖြစ်သူဘုံမူကြီးခန့်နေသွေးကလေရင်စီကလည်း900ခန့်ကိုပုံမှန်ခိုးယူရောင်းချနေခြင်းဖြစ်ကြောင်းတပ်တွင်သတင်းရင်းမြစ်ထံကသိရပါဗျ။လေရင်စီတွေကိုမောင်းခိုးပွဲစားတွေကတဆင့်ကားစီဆိုင်တွေပြန်သွင်းပြီးဓာတ်ဆီဒီဇယ်နဲ့အချိုးကျပြန်ရောရောင်းလို့ရှိပါတယ်။စီခိုးရောင်းပြီးဘုံမူကြီးခန့်နေသွေးရဲ့ချမ်းသာကြွယ်ဝမှုကတော်တော်လေးများပါတယ်။သူ့ရဲ့မိမဒေါ်စိမ့်စိမ့်လွင်ကလည်းအင်းချမ်းမြေတွေဝယ်ယူထားတာအများကြီးပါ။လက်ရှိတက်မတော်လေးမှာနိုင်ငံဘဏ္ဍာငွေတွေနဲ့အကြီးကျယ်ချမ်းသာနေတာပါဟုစစ်ကောင်စီလက်ထက်နဲ့နှိစက်သည့်နန်းစီတရအရာရှိတဦးကပြောကြားပါတယ်။ဘုံမူကြီးခန့်နေသွေးဟာနိုင်ငံတော်ကာကွယ်ရေးတပ်ကတော်မှတက်ရောက်နေတော့လေထိုမှနေ၍လေရင်စီများကိုခိုးယူရောင်းချရန်အမိန်ပေးညွှန်ကြားနေပြီးတနန်းနီးပြများအားသိန်း3,000ဝန်းကျင်ပေးကမ်းထားကြောင်းတက်တွင်သတင်းရင်းမြစ်များထံကသိရပါတယ်။ဘုံမူကြီးခန့်နေသွေးနဲ့ဇနီးဖြစ်သူဒေါ်စိမ့်စိမ့်လွင်တို့ဟာနေပြည်တော်နဲ့ရန်ကုန်မှာမြေခွက်များပြားဝယ်ယူထားပြီးသိန်းထောင်နေရာတဲ့ Toyota Rush Car တစ်စီးသိန်း2,000တန်တရုတ်ကားတစ်စီးရန်ကုန်အလုံးမှာကွန်ဒိုတစ်လုံးရန်ကုန်ကံတော်လေးမှာတိုက်ခန်းတစ်ခန်းနဲ့နေပြည်တော်မှာသိန်း900တန်ခြံခွက်၄ခွက်အပြင်တိကျပိုင်ဆိုင်မှုများရှိသေးကြောင်းသိရပါတယ်။ထို့အပြင်ဗန်များမှာလည်းတိုက်လေရင်အုံမှုဖြစ်သူဘုံမူကြီးခန့်နေသွေးဤဇနီးဖြစ်သူဒေါ်စိမ့်စိမ့်လွင်အမည်ဖြင့်ငွေအမြောက်အများအနှံထားကြောင်းတက်တွင်သတင်းရင်းမြစ်များထံကသိရပါတယ်။တိုက်ပွဲတွေမှာလည်းဘုံမူကြီးခန့်နေသွေးကအမိန်ပေးညွှန်ကြားနေတယ်လို့ပြည်သူတွေကိုဘုံကျဲဖို့အမိန်ပေးတာ PDF တွေကရွာထဲမှာရှိတဲ့ရွာတွေကိုသာပြစ်ထည့်ဖို့တင်တန်းကနေစေခိုင်းလျက်ရှိပါတယ်သူထက်ကြီးတဲ့အရာရှိတွေကိုလည်းနေရောမရရောအယံဖားတော်ဟုနန်းစီတဲ့အရာရှိကပြောပါတယ်စေကောင်းစီမှာ SU 30 6စီးအထိပိုင်ဆိုင်ထားသည်ဟုပြောဆိုလျက်ရှိတော့လေလက်ရှိနေပြည်တော်လေတပ်မှာ SU 30 4စီးရှိကြောင်းလေတပ်နဲ့နှိစက်သူနန်းစီတဲ့အရာရှိတို့ကပြောပြပါတယ်ရခိုင်က SU 30ရုရှားတိုက်ခိုက်ရေးလေရင်များရဲ့အုံမှုဖြစ်သည့်စစ်ကောင်စီလေတပ်ဦးစီးချုပ်ဟောင်းဗိုလ်ချုပ်ကြီးမောင်မောင်ကျော်ယာရုကဖေရှားခံရပြီးနောက်၎င်းရဲ့တပည့်ရင်းဖြစ်သူဒူဘိုမိုကြီးခန့်နေသွေးဟောင်း SU 30ရုရှားတိုက်ခိုက်ရေးလေရင်များရဲ့အုံမှုအဖြစ်2022ခုနှစ်မှာခန့်အပ်ခြင်းခံရခြင်းဖြစ်ပါတယ်။လက်ရှိမှာလေရင်များရဲ့အုံမှုဖြစ်သူဗိုလ်မှူးကြီးခန့်နေသွေးနဲ့ဇနီးဒေါ်စိန်စိန်တို့ဟာနေပြည်တော်လေတပ်မှနေထိုင်လျက်ရှိကြောင်းသိရှိရပါတယ်။